မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့2004ခုနှစ်ကထွေ့ရှိထားခဲ့တဲ့ကာတုန်စက်ကံကကိုတင်ဆက်ပေးသွားရှိပါမယ်စက်ကကတော့အေတီရီယာဒိတာကိုပြသရမှာစတင်ခဲ့ပါပြီအေတီရီယာမြေနေရာကိုလူတားတွေနဲ့တက်ငယ်တွေနဂားဝိနဲ့မကောင်းဆိုးအတွေ့ရဲ့နယ်မြေတွေအဖြစ်အတိအပိုင်းရှားထားပါရီလုံခဲ့တဲ့နှစ်အနေငယ်ကလူတားတွေနဲ့တက်ငယ်တွေကနဂားဝိနဲ့မကောင်းဆိုးအွားတွေကိုအနိုင်ယူခဲ့ပြီးအမဲရောင်တောင်တန်းတွေစီသူတို့ကိုပို့လွတ်ခဲ့ပါရီသူတို့ကစိုးရုပ်တူတိုင်းအမောင်းလောကကစတင်ဖြစ်တည်ကြပါရီ မကောင်းဆွားတိုင်းဟာအမှောင်ထင်းမှာပဲမျိုဖွာကြပါလိမ့်သူတို့ရဲ့အမှောင်ကဘာထင်းမှာကြီးစိုးကြတယ်လို့ပြောကြပါလိမ့်ငကားရည်နဲ့မကောင်းဆွားတွေရဲ့လက်စားချေနိုင်စွမ်းကိုကြောက်မြယေသနာတစ်ခုထဲမှာထည့်ထားပြီးတော့အမဲရောင်နဂါးကြီးမှာအဲ့ဒီကြောက်မြယေသနာရှိပါလိမ့်အမဲရောင်တောင်တန်းတွေကအဲ့ဒီနဂါးနိုးထလာဖို့အတွက်စောင့်နေကြပါလိမ့် တဖက်မှာစရင်တော့လူတောင်းရည်နဲ့နတ်တငယ်တွေကကဘာကြီးအဲ့တော့ရန်သူရဲ့ဖြစ်နေကြပြီးအချင်းချင်းတိုက်ခိုက်နေကြပါလေသူတို့ကသူတို့စီတပြပြပြရှင်းလာနေတဲ့တကယ့်ရန်သူကိုသတိမထားမိကြပါဘူးနတ်တူတော်ရည်ရဲ့မင်းသမီးလေးကတော့အန်ဒီယေတရှုရှိနေပြီဆိုါကိုတိနေခဲ့ပါလေသူတို့ကဒီအန်ဒီယေကနေသူတို့ကိုသူတို့ဘယ်လိုမျိုးကောက်ွယ်ကြမလဲဘယ်လိုမျိုးလွတ်မြောက်အောင်လုပ်ကြမလဲဆိုါကိုတွေးတောနေကြပါလေသူတွေကအတိတ်ကအကြောင်းအရာတွေကိုမေ့ပြစ်ပြီးတော့လူတောင်းရည်နဲ့မိတ်ဖွဲ့ရမယ်လို့စဉ်းစားကြပါလေ အဲ့ဒီနောက်မှဆိုရင်တော့မင်းသမီးရဲ့တငယ်ချင်းဖြစ်သူကောင်မလေးတယောက်ကိုကျွန်တော်တို့တွေ့နေရပြီးသူမကတော့စစ်မင်းသမီးတယောက်ပဲဖြစ်ပါရီ။အဲ့ဒီနောက်မှဆိုရင်တော့အလံပလုခော်တဲ့ကောင်လေးတယောက်ကိုတွေ့နေရပြီးသူမခွေးလေးနှံကောင်ရှိပါရီ။သူအိပ်ပျော်နေတဲ့အချိန်မှာဆိုရင်တော့သူ့ကိုယ်မကောင်းဆွာတကောင်ကတိုက်ခိုက်ခဲ့ပါရီ။သူကလည်းအသက်ဘေးကနေတတိကလေးလွတ်လာခဲ့ပြီးရွာသူရွာကိုထွက်ပြေးလာခဲ့ပါရီ။သူဟာမကောင်းဆွာတိုက်ခိုက်ခံရတဲ့အချိန်ရွာသားတွေကိုပြောပြပါရီ။ အခုမကောင်းစွားရင်းနဲ့တိုက်ပွဲတစ်ခုစတင်တော့မှာဖြစ်ပါတယ်။အဲ့ဒီအချိန်မှာချင်းโจတွဲထားတဲ့အများကြီးတစင်ကြားလာခဲ့ပြီးမကောင်းစွားမြားစွာကိုတတ်ပစ်ခဲ့ပါဗျ။လံပတ်နဲ့သူ့ရဲ့ခွေးကအဲ့ဒီမြားအပေါ်တက်သွားကြပါဗျ။ရုတ်တရက်ဆူတလိုပဲတစုံတစ်ယောက်ကဂျိုးကိုဆွဲတင်လိုက်ပြီးတော့သူတို့တွေကတင်းပေါ်ရင်းပြန်တစင်အပေါ်ရောက်သွားကြပါဗျ။အဲ့ဒီအပေါ်မှာသူတို့တွေရဲ့အတက်ကိုစစ်သားတယောက်ကကဲတင်ပြေးလိုက်တဲ့ဆိုတာသူတို့တိလိုက်ရပါဗျ။ EDC တာကတော့ပြိုင်ပွဲတစ်ခုစီစဉ်ခဲ့ပြီးလံပါသူ့ကိုယ်တကြိမ်တိုက်နိုင်တာနဲ့တကယ့်ဓာရှိတလေကိုပြီးမှဖြစ်တယ်လို့ပြောပါရီသူတို့နှစ်ဦးတိုက်ခိုက်ကြစီမှာတော့လံပါကတိုက်ပွဲကိုအနိုင်ရရှိသွားခဲ့ပါရီဒါကြောင့်သူဟာဓာရှိတလေရတော့မှပဲဖြစ်ပါရီအင်းဘောအပေါ်မှာလံပါကငကားဖိုက်တာတယောက်နဲ့သူ့ရဲ့ညီမလေးနဲ့တွဲဆုံခဲ့ပါရီသူတို့မောင်နှမကသူ့စီကိုလာပြီးတော့ချူဆူပေးကြပါရီ အဲ့ဒီနောက်နာဝင်မင်းသမီးကလူတားပင်းစီကိုမိန့်ဖွဲ့ဖို့လာနေတာတွေ့နေရပါတယ်။တစ်ဖက်ကစစ်သားကတော့လမ်းဘအတွဲဓာရှိတဲ့လက်ဖန်တီးပေးနေခဲ့ပါလေ။ တူကားသူ့ရဲ့ခွေးတွေကိုအဆောင့်အဖြစ်ဒါလှုပ်နေနေညမှာထားထားပြီးတော့နောက်ထပ်ကောင်မလေးတယောက်နဲ့အဲ့ဒီညမှာတွေ့ခဲ့ရပါတယ်။သူမကတော့မင်းသမီးနာဝင်ရဲ့တငယ်ချင်းဆစ်တဲ့ပဲဖြစ်ပါတယ်။ဒီအချိန်မှာမကောင်စွားတွေကဒီညကိုဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။သူတို့အလုံးကလေးဒီမကောင်စွားတွေကိုတတ်သိရှိရှိနဲ့ပြန်တိုက်ခိုက်ကြပါတယ်။ဒီညမှာနောက်ထပ်စစ်သားတယောက်ကိုတွေ့နေရပြီးသူကတော့ငကားဖိုက်တာရဲ့တငယ်ချင်းဟောင်းတယောက်ပဲဖြစ်ပါတယ်။သူဟာဗရင်ဂျီရဲ့အထူးစစ်သားဖြစ်ပြီးကျွန်တော်တွေကလက်တငယ်ွေဝင်တဲ့ပြဿနာတွေကိုဖြေရှင်းတဲ့နေ ကျနော်တို့ရေမိတ်ဆွေဖြစ်ပြီးတော့သူတို့ကိုပြောတင်တယ်လို့ဘယင်ကြီးကိုတင်ပြနေခဲ့ပါလေ။ဘယင်ကြီးကလည်းတဘောတူလိုက်ပါလေ။အခုတော့နတ်တငယ်တွေနဲ့လူတားတွေကမကောင်းဆိုးရွားတွေကိုအတူတိုက်ခိုက်ဖို့အစီအသင့်ဖြစ်နေကြပါလေ။လံပါကလည်းစစ်တားအဖွဲ့မှပါဝင်มารီ။သူတို့အလုံးကငကားရွေနဲ့ယင်ဆိုင်ဖို့အစီအစဉ်တွေဆွေးနွေးကြပါလေ။ငကားဖိုက်တာကအမဲရောင်ငကားကိုအားရရောအောင်လှုပ်ရပါမယ်။အမဲရောင်ယတနာသဲမှာကသူ့ရဲ့အဆွမ်းတွေရှိနေတာကြောင့်ဒီယတနာကိုယူရမယ်ဖြစ်ပါလေ။လူတားတိုင်းကိုအဲ့ဒီယတနာရဲ့အကူအညီနဲ့အသက်ပြန်ရှင်အောင်ကိုတည်အောင်ကိုလုပ်နိုင်ပါလေ။ ဒါကြောင့်ဒီယတနာကိုရတာကသူ့ကိုဖြတ်စည်းဖို့အကောင်းဆုံးနည်းလမ်းပဲလို့ပြောကြပါလေ။အဲ့ဒီနောက်မင်းသမီးနဲ့သူ့ရဲ့ညီမလေးတို့အထုစစ်သားစီတွားနေကြတာကိုတွေ့နေရပါလေ။သူတို့ကသူ့ကိုယတနာယူဖို့ပြောလိုက်ပြီးတော့အီသီရိယာကိုအတူအုပ်ဆိုးကြမယ်လို့ပြောပါလေ။ဘယင်ရဲ့အထုစစ်သားကလောဘစိတ်နဲ့နိုင်ငံတော်ကိုအုပ်ချုပ်ဖို့ဘယင်ကြီးကိုလက်စားခဲ့ပြီးဘယင်ကြီးကိုတတ်လိုက်ပါလေ။အခုတခြားသောနဂါးဝီကလည်းအမေယောင်နဂါးကိုနိုးဖို့အမေယောင်တောင်တန်းတွေစီကိုအချိန်နဲ့တွားနေကြပါလေ။ နဂါဖိုက်တာနဲ့သူ့ရဲ့အဖွဲ့ကနဂါတွေမရောက်ခင်ဒီနေရာကိုအရင်ရောက်နေပြီးစိန်ကိုအရင်ဆုံးယူကြရမှာဖြစ်ပါတယ်။ဒီလိုဆိုရင်တော့သူတို့ရေကဒါကိုဖြတ်စီးပြီးသူတို့ရဲ့နိုင်ငံကိုအန်ဒီယားကနေကဲတင်နိုင်ပြီပဲဖြစ်ပါတယ်။စစ်သားတွေအလုံးဟာအမဲရောင်တောင်းတန်းနေစီးတွားနေကြပြီးတော့နောက်မှဆိုရင်သူတို့ရဲ့တိမောကြီးကပြက်စီးတွားခဲ့ပါတယ်။ အခုတော့သူတို့ကလမ်းလျှောက်ပြီးပဲခྱི་ကိုနေနေကြရပါလေ။ဒီလမ်းကြောက်မှလည်းမကောင်းဆွားပိုင်တဲ့အနာကိုသူတို့ဖျက်သွေးကြရမှဖြစ်ပါလေ။လမ်းမှစရင်တော့အမေအောင်တောင်တန်းတွေကလင်းတို့တကောင်ကိုသူတို့တွစ်ရှိခေရပြီးအဲ့ဒီအကောင်ကမကောင်းဆွားတို့ရဲ့အစာအမေဖြစ်ပါလေ။သူကဒီနေရာကိုစောက်ရှောက်ပြီးနေတာပဲဖြစ်ပါလေ။မင်းသမီးရဲ့တငယ်ချင်းနဲ့လမ်းမရုတ်ကအဲ့ဒီလင်းတို့ကိုတတ်လိုက်ကြတာကြောင့်မကောင်းဆွားရိစီသူတို့ရဲ့တရင်ကိုသူမပေါ့နိုင်တော့ပါဘူး။ မင်းသမီးရတငယ်ချင်းနဲ့လမ်းမ route ကဒီခီးစင်ဟာသူတို့နှစ်ယောက်အတူတွားရတဲ့ပထမဆုံးခီးစင်ဖြစ်တာကြောင့်တငယ်ချင်းကောင်းတွေဖြစ်နေကြပါတယ်။80လမ်းလျှောက်လာကြရင်တွေကတောင်းွေအနာကိုရောက်လာကြပါတယ်။အမေရောတောင်းနေအထဲဝင်ဖို့သူတို့အနည်းနဲ့တကားတစ်ချက်ကိုလွတ်နေပြီးအဲ့ဒီတကားပေါအတွက်အသတင်စားပွဲကြပါတယ်။ နဂါဖိုက်တာကအရာတစ်ခုကိုမြင်လိုက်ပြီးတော့အဲ့ဒီအရာရဲ့အကူအညီနဲ့တကားကိုဖြိုလိုက်ပါလေ။အဲ့ဒီအပေါကံนี่သူတို့အလုံးဝင်သွားကြပြီးနဂါမ ्यास ွာကသူတို့ကိုတိုက်ခိုက်ခဲ့ကြပါလေ။သူတို့ကလည်းအတက်လို့ပြီးတော့ပြန်ထွက်လာကြပါလေ။ကိုမနဲ့သူ့ရဲ့စစ်သားတွေကအမဲရောင်နဂါကိုနှိုးဖို့လာနေကြပြီးသူတို့ကလည်းနဂါကြီးကိုနှိုးလိုက်ကြပါလေ။နဂါဖိုက်တာတို့အဖွဲ့ကသူတို့နှောက်ကြသွားခဲ့ပြီးအေးနိုင်သွားပြီးလားလို့စိတ်ပူလျက်ထိုင်နေကြပါလေ။ ဒီအချိန်မှာပဲမကောင်စွားရိကသူတို့ကိုတိုက်ခိုက်ပြီးတော့ဒီတိုက်ပွဲအတွင်မှာမင်းသမီးရသခင်ချင်းကကွဲလွန်သွားခဲ့ရပါလိမ့်။ဒီအခန်းလေးကတကယ့်ကိုခမ်းစားရတဲ့စိတ်ဝင်ခန်းလေးပဲဖြစ်ပါလိမ့်။ဒီနေရာမှာနဂါဖိုက်တာနဲ့သူ့ရဲ့ညီမလေးတို့ကလည်းနဂါတွေပဲဖြစ်နေတာကိုကျွန်တော်တို့သိလိုက်ရပါလိမ့်။နဂါဖိုက်တာကတတိရှိစွာနဲ့မကောင်စွားရိအားလုံးကိုတတ်ပါလိမ့်။အခုတော့အမေရနဂါကြီးနိုးလာပြီးသူတို့ကိုတိုက်ခိုက်ခဲ့ပါလိမ့်။နဂါဖိုက်တာနဲ့လမ်းမရဟာနဂါကိုအနိုင်ယူလိုက်ပြီးတော့သူစီကနေယာဒနာကိုယူလိုက်ကြပါလိမ့်။ နမ်ဘာကမင်းသမီးရဲ့တငရဲ့ချင်းအသက်ပြန်ရှင်အောင်လှုပ်ပေးဖို့နဂါဖိုက်တာစီကနေယတနာကိုတောင်းဆိုပါရီဒါပေမဲ့နဂါဖိုက်တာကသူ့မှာရှိနေတဲ့သူ့ရဲ့ယတနာကိုပေးလိုက်ပါရီနဂါဖိုက်တာဟာအမေအောင်ကြောက်ကိုဖျက်စည်းပစ်ဖို့အထူးစစ်သားကိုအကူအညီတောင်းခံပါရီ ဒါပဲမဲ့လောဘကြီးနေတဲ့အထုစစ်သားကစိန်ကိုတုပတာသူယူလိုက်ပါရည်ဒီလိုဆိုရင်တော့သူဟာကဘာကြီးတဲ့နိုင်ငံ့တော်ကိုအုတ်ချုံသွားနိုင်ပြီပဲဖြစ်ပါရည်ယာတနာကြောင့်အထုစစ်သားကလည်းလူတားဘွားကနေနတ်ဆိုးတပားဖြစ်သွားခဲ့ရပြီးငကားဖိုက်တာကိုတတ်ဖို့ပြင်ပါရည်ဒါပေမဲ့လမ်းဘကငကားဖိုက်တာကိုကေတင်လိုက်ပြီးတော့လောဘကြီးတဲ့အထုစစ်သားကိုလည်းရဲဝင်းစွာနဲ့တိုက်ခိုက်ရင်းနဲ့အနိုင်ယူလိုက်ပါရည်နောက်ဆုံးပါကျွန်တော်အထုစစ်သားတည်ဆုံသွားခဲ့ရပါရည် စက္ကအဆုံးတတ်ပါမင်းသမီးရဲ့ရရနဲ့တငယ်ချင်းကကံကောင်းစွာနဲ့ပဲအသက်ပြန်လည်ရှင်သန်လာခဲ့ပါပြီ။သူတို့တွေကလောဘကြီးတဲ့စေတဟာမေးရောက်ယဒနာကိုအဆုံးတတ်သွားပြီလို့ထင်နေကြပါဗျ။ဒါပေမဲ့အဲ့ဒီယဒနာကြောက်ကမင်းသမီးညီမရဲ့လက်ထဲမှာရှိနေတာကိုနောက်ဆုံးမှတော့တွေ့လိုက်ရပါဗျ။စက္ကားကလည်းဒီမှာပဲအဆုံးတတ်သွားခဲ့ပါပြီ။ဤစုပြီးခဲ့တဲ့ပရိဒတ်များအားလုံးကိုဤစုအထူးတင်ရှိပါ යි ခင်ဗျာ။